ကျွန်တော်နာမည်မိုးဒီပါကျွန်တော်လည်းအခုလိုတွေ့ရတဲ့အတွက်အများကြီးဝမ်းသာတယ်အဲ့တော့အဓိကကျွန်တော်နာတာကဟောပြောတယ်ဆိုတာတဲ့ကျွန်တော်လည်းလာပြီးတော့ဆွေးနွေးတာကျွန်တော်လည်းလာပြီးတော့ဒီညာကြီးအကြောင်းကိုကျွန်တော်ဆွေးနွေးပါဟုတ်လားဘာပြောကြည့်နေတဲ့နိုင်ငံကြီးခြေနေတဲ့အကုန်လုံးကိုလာပြီးတော့ဆွေးနွေးကြတယ်သဘောပဲအဲ့တော့ကျွန်တော်နိုင်ငံကြီးအဲ့လားလူချမှုမှာတွေ့ကြုံလာခဲ့တဲ့
5W1X
ဟလာဝဲဓမ္မဖြစ်တဲ့ဝမ်းဝါဖြစ်တဲ့ဟလာဘူးလေးပါလေဟောင်းကြိတ်ကဘယ်လိုဖြစ်လဲဒါပဲအဲ့တော့ဒါကိုပညာရေးမှလည်းသုံးလို့ရအဲ့တော့တခုခုဖြစ်တာနဲ့အဲ့လိုမေးဖို့ဟာပညာတို့ရဲ့ပညာကိုဆက်ပြီးတော့ထူးချွန်လာအောင်သင်ဖို့ဒါတတ်ဘုရားဒီတဲ့ပုံပြီးမြင့်အောင်ပြောမယ်ဆိုရင်ဓမ္မပြည့်ရဲ့ အနာဂတ်နိုင်ငံကိုပြန်တည်ဆောက်ဖို့ကကျွန်တော်တို့ဘာကြောက်တာမလဲလဲမရှိတော့ဘူးစစ်တော်တွေကလည်းမရှိဘူးတဘာဝရင်းနှီးတွေဆိုတာအကုန်လုံးကန့်သတ်ကြည့်တယ်ကျွန်တော်တို့ဘာကောက်ပြောဖို့အရေးဆိုလို့ပညာရေးပဲရှိတယ်အဲ့ဒီပညာရေးကိုတယ်ဆောင်လာမဲ့ပညာတတ်တွေကအများတို့ပဲဖြစ်တယ်ဒါဒီခင်ဗျားတို့တွေကပညာကိုတောက်ဆက်နေတာအဲ့တော့ခင်ဗျားတို့စက်တင်မဲ့ပညာရေးကခုနကပြောသလိုမေးခွန်းနေန
ဟုတ်ကဲ့တော့တယောက်တော့တယောက်ဝိုင်းဒီသားပဲအဲ့တော့ကျွန်တော်ကအဲ့ဒါဟိုစတိတ်မန့်လေးတစ်ခုကျွန်တော်ဒီနေ့ပြောပြမယ်အဲ့ဒီစတိတ်မန့်လေးတစ်ချက်များတို့ပေးမယ်အဲ့ဒီတိုင်းခင်ဗျားတို့ကကျွန်တော်ပြန်မေးရခင်ဗျားတို့ကမေးဖို့နေရလိုက်တဲ့နေ့ခင်ဗျားတို့ရဲ့အသည့်ပညာအနည်းရောက်ပြီညှင်းလိုက်တယ်ပြောတော့ကျွန်တော်ဒီနေ့မနေ့ပါကျွန်တော်အကြောင်းကိုကျွန်တော်ပြောပြမယ်ဒီနေ့မ
ပြောပါဦး။
nama guru boleh. Meethee ah. Oh, baga hotel sini tu tera. Baga hotel mana ni? Mana ka? Bajang tuan ni tu. Tu biar pun tu tera. Minta tu. Bagi sih tu minta tu ni apa? Cepat itu. ตัวเราเนี่ยเราจะเอาตัวอะไรสิมาตัดอะไรมาตัวเราลงอยู่ไหนก็ตัวเนี่ยลงอยู่ไหนเนี่ยป้าเต๋อลูกอาตุมาการอที่จะได้ไม่บ้ามาลงดูอย่างสิ่งก็ละเดี๋ยวนี้ตาดิสั่งมาละมั้งสิ่งตัวป้าดีเวรีเนี่ยปีดูดูว่าไปสู้จงจงยิ่งต้องพาเราจะโน้ตจีบีมาด้วยอะไรตัวเนี่ยเนี่ยตาพี่เนี่ยตัวเนี่ยเดียวไว้ไม่รอไล่ปูเลยไล่จูลาเลยเอาน้ำมือมาละไปด้วย ส่งตัวไปที่โรงพยาบาลเลยดูเอ้าเลยไปนี่ก็ question ไหมสรุปส่งตัวไปที่โรงพยาบาลที่ไหนบ้างตัวน้องที่ไหนพี่ใหญ่เนาะไม่ใช่หรือเปล่าครับพี่เลยสรุปตัวน้าพ่อก็ยังไปด้วยจงยาแล้วที่ไหนที่ไปยังมาลองเช็คดูอยู่มีกี่ยาเราเนี่ยไว้พี่เนาะอะไรเทรนด์ลงทางเลยมีกี่ยาไว้ใจใจจะทำมาตามมาเล่นเทมเป้ได้หรือเปล่าไม่รู้มาไม่คู่กันคุณตัวอะไรกี่เดือนมาเลยล้านเลยเพื่อนลงจงยาเราที่ ใครมาผู้ชิมเลยสิเนาะเนาะฟิฟตี้ฟิฟตี้เลยเนาะไอ้บีโอเคนะคุณโจ้เราเลยสู้อาบ้าบ้ามาคุยดูมาคุยยี่เนี่ยว่ามันน่าเชื่อบ้านสุดาไม่รู้มาคุยยี่เนี่ยว่าเราไม่มันน่าเชื่อหัวเราเลยว่าบ้ามาคุย เอ้ยถ้าเลยไปก็เกิดใช่ไหมแล้วดีรู้หามยูดีเลยเพี้ยนหามในเลยรู้ใช่เปล่าแต่น้อยที่บอกเนาะไม่ดีก็ไม่ดีน้องโตได้เจ้ามาดิเว้ยยังเข้าเนี่ยไม่บอกเนี่ยไม่เลยตอนยันที่ยี่ร้อยพี่ไม่รู้ก่อนคนในเมืองเจ้าบ่าวทำไมไม่ได้ที่ไหนเงี้ยที่ไหนเงี้ยที่ไหนเงี้ยที่บอกเราคนในปากคุณมีสิ่งรู้เสีย เออจ้าก็รอการจะลงด้วยเบี้ยที่มาแล้วก็มาเราบอกว่าที่เราอยากรู้เราจะพิจารณาดูเบี้ยเป็นว่าไว้กูเบี้ยก็ไม่รู้ดีกูเป็นเจ้าหน้าที่แล้วเราต้องมีแบบอาชีวะอะไรแบบนั้นอะไรแบบนี้เราต้องเอาไปทำเบี้ยไปไหมเป็นสาวเฮ้ยเว้ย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 เฮ้ยเ
ဒါလေးကဗရပို့တစ်ခုဖြစ်လာတယ်အဲ့ဒါခင်ဗျားတို့ကြောင်းပြီးွားတဲ့ခါမှာခင်ဗျားတို့ရဲ့
professional courier le ko ko tet mwe wan naw ni lo la da ha yin na la di lo ni ne chu lo lo every day ma yatana dai ko kwe ja sait ja ye ya a lo ye de kha ma ta de da ko be chuna lo wa me de chuna do su ne twet la le de du yak su ma so dwa la de yak a lo wa chuna le da pyu ni me la ta kha de ja do sa au de ya ni phat la ta kha de ja do ba pya le sa au de ya pha me internet de ya sa tlo wa me de de ne ya ni lai phat pyu lo yu wa me bbc na ta me ha de ya pyan ni ya hello ni da ko ye tinya yu set twa a da ko america nai nga ma england ma anaw tai ni ma nga na nga ni u do tat ta ko thi ko di pong sa tai tin ni la ma twae le u ba ma ta ku jano byo pya le jano mait swe tyaw chi le ko aw thong di ncv ma ta ma phi lou twa le na 54 chang sa lo sha mu ma pa ke le a lo tu ka ma cha de nga tu ta le ni ya wa yaw la le ngai le ဟွာလောက်ပေါ့ရှင်းနေကိုင်းနေတော့ပါပါ။ဒါခုတော့အမေရိကရောက်ပါတာ။တကားလေးတယောက်က10နှစ်လောက်ကိုင်းနှစ်လောက်။တယောက်နောက်တယောက်က22နှစ်။ဆိုတော့ဒုကျောင်းရောက်သွားတဲ့ခါကျတော့ကိုရန်ကျောင်းကကိုင်းနှစ်ဆိုတော့သူကလေးရန်နဲ့တက်ခဲ့တယ်။အမေရိကမှာကအသက်နဲ့ကြည့်ပြတန်းကိုပေးလိုက်။ဟော15နှစ်သွားရင်ချစ်တန်းနဲ့ထက်လိုက်။ကိုကသူငယ်တန်းနေလက်တန်းနေသုံးတန်းနေနေဘူးလားနေဘူးလားသုံးပြီ။တက်ခဲ့ပြီဒီကလေးတယောက်ကဘုံနောက်မှာဖွင့်ပြိုးနေပြီတဲ့အဲ့ဒါကိုပြန်မိမယ်သူငယ်သားမနေဘူးလို့သူငယ်သားပြန်သွားဆိုမရှိဘူးအဲ့လိုပြန်ထည့်ပြီအဲ့သူသားလေးကလေးတန်းကိုထည့်ထည့်တဲ့ခါကျတော့တောင်းသွားတယ်ပြန်လာတယ်နောက်တစ်နေ့ဘုံကပါအိမ်သာပါအဲ့အိမ်သာကိုကျွန်တော်မေးစဉ်းစားပါလဲဆိုတော့တိုင်းမဲ့ပြည်စင်းလေးရသမရဂျော့ဘူးစ်ကနယူးယောက်မှာပြောရတဲ့မိတ်ဖုန်းတမျက်နှာရှိတယ်အဲ့တမျက်နှာမှာ text ကတည်းကတည်းကပြောတယ် text ဆိုတာဖုန်းခေါ်နေလူလူတွေရနေပြီးတော့ဖြတ်မယ်တိုးမယ်အဲ့ဒီတက်ချက်ပတ်သက်လို့ပြောရတဲ့မိန့်ခွန်းသူ့ကိုပြန်ပြီးတော့ဝေဖန်ချက်ရေးခိုင်းတယ်သူကခုမှရောက်ပါတာချောင်းလာတော့မရှိဘူးဟဲ့လားဒီတိုင်းမင်းတရားအင်္ဂလိပ်စာလည်းမြင့်ပြီးတော့သမရရဲ့ပြောတဲ့ဟဲ့လားနိုင်ငံရေးအကြောင်းအရာခွန်းအဲ့ဒါကိုပြန်ဝေဖန်ခိုင်းတယ်အဲ့တော့ဒီကလေးကဘာလို့ရတော့လဲသူဖတ်ရတယ်သူမေးရတယ်ကျွန်တော်လာမေးတယ်သူလိုချင်တဲ့ဖြေရရအောင်ဆရာကမိန့်ခွန်းတွေကိုတင်ထားပြီးပြီအဲ့ဒီတိုင်းလေးပဲဒီ test ကိုဖြတ်တဲ့အတွက်ကောင်းမှဆိုးမှတွေသူရေးရတယ်လေအဲ့လိုမျိုးကိုသူတို့ပညာရေးစနစ်မှာထည့်ထားတယ်ခင်ဗျားတို့လိုပဲကဓာတုဗေဒယူပဗေဒသင်္ချာတို့သင်ရတဲ့ဘက်မှာ social science ဆိုတဲ့ဘက်မှာအဲ့ဒီလိုသူတို့သင်တော့တယ်သင်တော့တဲ့အတွက်သူတို့ဟာဘုံဘောကဘာဖြစ်လဲဆိုတော့ဒီဘက်ကလူငယ်တွေမြစ်တင်ပြိုးထောင်ပေးတယ်သူတို့ပညာရေးစနစ်ကလူငယ်တွေအဲ့တော့ခင်ဗျားတို့ကလည်းကိုယ့်အကူဒီခုကာလမှာဟလာအာစာအုပ်တွေအများကြားထားတဲ့စာအုပ်တွေလည်းဖတ်မယ်။ကျောင်းစာတွေလည်းလုံးဝပါဘူး။ဆိုတော့နောက်ထပ်ကျွန်တော်တို့ကဟောဘုံကလေးကိုဆက်သွားမယ်။ပြီးရင်ကျွန်တော်တို့ကအချက်၄ချက်ကိုကျွန်တော်ဆွေးနွေးမယ်။နောက်ထပ်ကျွန်တော်10မိနစ်လောက်ညစ်စရာခင်ယူမယ်။ပြီးရင်ကျွန်တော်တို့မိကုန်းနေပြီးမယ်။အဲ့ဒါဆိုကျွန်တော်တို့ရဲ့ဒီနေ့ offer ဝယ်ရပြီးဆုံးမယ်။ဆိုတော့နောက်ထပ်ကျွန်တော်တို့ပြောမယ့်အကြောင်းအရာကမိကုန်းပေါ့။ပထမကျွန်တော်တို့ပြောရတာပါလေ။ကျွန်တော်မင်းသက်စာစားတဲ့အကြောင်းကိုပြောပါမယ်။ညီအစ်ကိုပြောပါမယ်။နောက်တစ်ခုကကြတော့ဒေါက်ဆန်းစုတည်သွားတဲ့အကြောင်းဟဲ့လားအခုနောက်တစ်ခုဖတ်ပြောမယ့်ဟာကဟဲ့လားအဲ့ဒီမှာကျွန်တော်မေးခွန်း၄ခုကျွန်တော်ပြီးနေအချက်နဲ့၄ချက်ကိုပြောတယ်ပထမချက်ကကျွန်တော်တို့1885ခုနှစ်အကြောင်း1885ခုနှစ်1885ခုနှစ်ကိုဘယ်လိုပြောနိုင်လဲအဲ့ဒီနှစ်ကြီးမှာဘာမှဒီမှာမဖြစ်ခဲ့ဘူးဘယ်မှာပါတော့ right ဒီဘောမင်းကဘာဖြစ်လဲအားလုံးပွားတယ်အဲ့ကြောင့်မလို့ကျွန်တော်ရဲ့ဒီနေ့ပြောမယ့်နောက်ထပ်မေးခွန်းတစ်ခုကပါလဲဆိုတော့1885ခုနှစ်မှာမြမလွတ်လပ်ရေးဆုံးရှုံးသွားတယ်နော်အင်္ဂလိပ်နေထဲကဗမာပြည်ကိုတိုက်ခိုက်သိမ်းပိုက်လိုက်တယ်အဲ့တော့ဗမာရဲ့အချုပ်အခြားအာဏာဆုံးရှုံးသွားပြီးတော့ကျွန်တော်တို့တမိုင်းမှာတင်ရတယ်ဘာဖြစ်လဲဗမာပြည်ကကိုလိုနီပြုတ်သွားတယ်အဲ့ဒါကျွန်တော်ရဲ့ statement ကျွန်တော်ရဲ့ပြောလို့ရှင်းပြပြအဲ့ဒီပုံမှာခင်ဗျားတို့ကမေးခွန်းနေထားမေးပါဗျာကြံပြောပြပါဟုတ်ကဲ့1885နိုဝင်ဘာ28ရက်နေ့မှာဗမာပြည်အင်္ဂလိပ်ရဲ့ဒူးကျော်သိမ်းပိုက်မှုခံရရဗမာလူလာရေးဆုံးရှုံးသွားတယ်အဲ့ဒါပဲအချက်ကအဲ့ဒီမှာခင်ဗျားတို့ဒီကြည့်နေတာတွေပြီးတော့အဲ့ဒီမေကွန်တက်ကိုကျွန်တော်5မိနစ်ချိန်ပေးမယ်ဟုတ်ကဲ့5မိနစ်ကျွန်တော်ပြန်ပြီးတော့ပြင်ပေးမယ်5မိနစ်ဘာသာမေကွန်တုံးမှုပြန်ဆက်မေးတော့မာတင်ဒီဟာဟုတ်လားเดี๋ยวตีนี่เว้ยกูอ่ะเมียดิบอมเมย์มาจอกมาเราหมัวแล้วสรอกดิบอมเมย์ก็บาปีเนี่ยหลังซ้อมไปนี่ขึ้นน่ะอริกาละมาดิบอมเมย์อังกฤษก็มาขึ้นล่ะเลยสมมุติว่า1900 1900ดอลลาร์ให้เอาไปว่าเลย
တမှုတော်လာရအောင်မြင်သွားတဲ့အတွက်သူတို့ဘက်မှာ interest view ပေါ့တမှုဟာဖြစ်